ကျဲဥပြုတ်လေးတွေကိုအရသာဝင်အောင်လို့ဓာတ်လေးနဲ့3-4ချောင်းခွဲထားမယ်ကျက်သွန်နီကိုပပတီတီလီခင်းချင်ဒီလဲပပလီထားမယ်ငါတစ်တာဝါအနှစ်နဲ့ငါးဖက်လေးတွေကိုတက်တက်စီခွဲထားပြီးမယ်နန်းနန်းမိန်လေးကတော့ကြမ်းကြမ်းလီလီထားပါမယ်ရှင်စီဖူထဲကိုကျက်သွန်နီလေးထည့်ပြီးဒီပြင်းပြင်းလေးနဲ့ကြော်မယ်ကျက်သွန်နီလေးတွေခြောက်ပြီးတော့မှအယောင်ပြောင်းလာပြီဆိုရင်ခင်းချင်ဒီထည့်အယောင်တင်မုတ်နွေနွေမုတ်ထည့်ပြီးတော့မှခရမ်းချင်ကြီးလေးတွေပြေပြော့တော့အောင်လို့ဖိချီမှုကြော်ပေးပါမယ်ရှင်ခရမ်းချင်ကြီးလေးတွေကျေပြော့သွားပြီဆိုရင်ငါးငန်းပြာရည်ထည့်ကျဲဥထည့်ငါတစ်တာဘူးတွေဟာအနှစ်တွေထည့်ဒီထည့်ဖုံလေးဖုံပြီးတော့မှအလေလက်မီလေးနဲ့တည်ထားမယ်တည်ထားတဲ့အတော်အတွင်းမှာကျဲဥထဲကိုအရသာလေးတွေဝင်အောင်လုပ်မယ်ရေလေးတွေခြောက်ပြီးတော့မှစီပြန်စားပြလာပြီဆိုရင်ငါးဖက်လေးတွေထည့်ငါးလေးတွေမကြည်သွားအောင်လို့တတာလေးဖြန့်ဖျားတာဝင်အောင်လုပ်ပြီးတော့မှ2မိနစ်ခန့်ထားပါမယ်ရှင်2မိနစ်ခန့်ရှိပြီဆိုရင်တော့နန်းနန်းပင်လေးဖြန့်ထည့်တတာမွေရောပြီးပြီဆိုရင်ငါတစ်တာကျဲဥဟင်းလေး3ဆောင်ဖို့အသင့်ဖြစ်ပါပြီ။